discounted and seizing the chicken of fire lady. Little Margaret to the night, the tomorrow, the cat can't shim up. But do it, I am, the chicken. The cat can't tomorrow, the dinner of my scalp, the old way. Little Margaret, the dinner of my food, the other body can do measure. Not in it, yet tomorrow, the other much watching it. This is the most of the house. Tomorrow, the mountain, and you go to the shop. Thank you.
ားလုံးပဲမင်္ဂလာပါဘုရားခင်ရဲ့ခြေဆုတော်ကိုချီးမွမ်းပါတယ်နေ့ရက်တိုင်းမှာဘုရားခင်ကကျွန်တော်တို့ကိုပို့ဆောင်တယ်လမ်းပြတယ်ကျွေးပွေးတယ်စောင့်ရှောက်တယ်ကွဲကားတယ်မဆတယ်ခြေဆုပြုခဲ့တဲ့အရာတွေအတွက်ဒီနေ့ကျွန်တော်တို့ခြေဆုတော်ကိုချီးမွမ်းမှုဖြစ်တယ်တကတည်းကမှာဒီနေ့ကျွန်တော်တို့ဘဝအသက်တာကချီးမွမ်းမှုဖြစ်ပါတယ်ခက်ခဲတဲ့အချိန်မှာပြဿနာတွေနဲ့ကြုံတဲ့အချိန်မှာစင်ရည်တဲ့အချိန်မှာเนาะကျွန်တော်တို့စားစရာမလုံလောက်တဲ့အချိန်မှာเนาะကျွန်တော်တို့အပွဲကာမဲ့တဲ့အချိန်မှာစသည်ဖြင့်ထိုအချိန်တွေကကျွန်တော်တို့ကိုကျေးဇူးချီးမွမ်းမှုခက်တယ်တဲ့သို့တော်ဒီတမန်ကျမ်းစာကတော့ဒီနေ့ကျွန်တော်ရဲ့အသက်တာမှာကျေးဇူးချီးမွမ်းခြင်းရစ်ကိုပူဇော်တော်သူကဖျားဘုံထင်ရှားစီတယ်ဒီနေ့ချီးမွမ်းခြင်းဒါမှမဟုတ်ချီးမွမ်းလေဒီအသက်တာမှာဝမ်းမြောက်လေလေကျွန်တော်အသက်တမှာညီးတွားလေးလေးကျွန်တော်တို့ဒီဆုံးရှုံးလေးလေးညီးတွားလေးလေးစိတ်ပြက်လေးလေးညီးတွားလေးလေးချဆင်းလေးလေးပဲ။ဒါမှမဟုတ်ကျွန်တော်ရှင်ပေါ်လူကြီးကသူ့ရဲ့စာဆောင်မှာသူပြောတဲ့အကြောင်းအရာလေးကိုဒီနေ့ကျွန်တော်တို့ဒီကွာခွန်အားယူဖို့ဖြစ်ပါလေ။ဖိလိပ္ပိအခန်းကြီးကျွန်တော်တို့အခန်းကြီး၄အငယ်၄ကနေကျွန်တော်တို့ဖတ်ရင်ဒီအကြောင်းကိုတွေ့ပါလေ။သခင်ဖရားတိုင်းအစင်မပြတ်ဝမ်းမြောက်ခြင်းရှိကြလို့တပံကစူဒီကောဝမ်းမြောက်ကြလို့လူအပေါင်းတို့ရှင့်၌တင်တို့ဤဖြင်းညင်းခြင်းတဘောကိုထင်ရှားစေကြလို့သခင်ဘုရားသည်အနီးပါ၌ရှိတော်မူ၏အဘယ်မှုကိုများဆွ့ရင်ခြင်းမရှိဘဲအရာရာ၌ကျေးဇူးတော်ကိုချီးမွမ်းခြင်းတကားဆုတောင်းပတ္ထနာပြုသောအခြင်းတင်တို့တောင်းပန်လူသောအရာများတို့ကိုဘုရားသခင်အားကြားလျှောက်ကြတော်ထိုတို့ပြုနေအဘယ်သူများကြံစည်မမိနိုင်သောဘုရားခင်ငြိမ်သက်ခြင်း၏ယေရှုခရစ်အဖင်တင်းတို့စိတ်နှလုံးကိုစိတ်နှလုံးတို့ကိုစောင့်ပါလိမ့်မည်ဒီမှာတော့ရှင်ပေါလုကတော့ဖိလိပ္ပိအသင်းတော်တွေကိုအသင်းတော်ကိုပြောတဲ့အခါမှာအထူးသဖြင့်သူပြောတဲ့အသုံးလုံးစကားအများဆုံးကတော့ဘာလဲဆိုဝမ်းမြောက်ဝမ်းမြောက်ပါ rejoice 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 in the Lord always rejoice ကျွန်တော်ဝမ်းမြောက်ပါသခင်ဘုရားနဲ့ဝမ်းမြောက်ပါလို့သူကအစင်မပြတ်ပြောရဲအာဩစီယာကောင်းတာကဝမ်းမြောက်ပါလို့ပြောတဲ့ဒီလူကြီးကရှင်ပေါလုကအဲ့ဒီအချိန်မှာထောင်ထဲမှာအကျဉ်းခံရတဲ့အချိန်ဖြစ်တယ်။ဒါပေမဲ့ထောင်အပြင်မှာရှိနေတဲ့ဖိလိပ္ပိအသင်းလူအသင်းသားတွေကို "तू ဝမ်းမြောက်ပါဝမ်းမြောက်ပါ"ဘာလို့ तू ပြောနိုင်ကလေးပေါ့။ဒီနေ့ရှင်ပေါလုရဲ့အသက်တာမှာသူဒီဝမ်းမြောက်ပါလို့ပြောနိုင်ရတဲ့အကြောင်းကသူကိုယ်တိုင်ဝမ်းမြောက်ခြင်းရှိနေတယ်။ဒါမှမဟုတ်သူတစ်ပါးကိုပျော်ပါလို့ပြောတဲ့လူကကိုယ်တိုင်မပျော်ဘဲနဲ့သူတစ်ပါးကိုပျော်စရာမပျော်နိုင်ပါဘူး။ဟာကျွန်တော်တို့ဝမ်းမြောက်ပါလို့ပြောပြီးမှကိုယ်တိုင်ဝမ်းမမြောက်နိုင်ဘူးလို့လို့ကျွန်တော်တို့ရဲ့ပြောတဲ့စကားကြီးအထိပ္ပယ်ရှိမလဲ။ဒါမှမဟုတ်ရှင်ပေါလုကဒီအကြောင်းကိုပြောတဲ့အခါမှာရှင်းတယ်။သခင်ဘုရားနဲ့အစင်မပြတ်ဝမ်းမြောက်ခြင်းရှိကြလော့အမိန့်ကိုပေးတာ It is a command အမိန့်ရှိကြလော့ဝမ်းမြောက်ခြင်းရှိကြလော့ဘာကြောင့်သူကအမိန့်ပေးတယ်ဒီမှာကျွန်တော်တို့ grammar အသုံးအနှုန်းလေးတစ်ခုကိုကျွန်တော်တို့ကြည့်တဲ့အခါမှာ preposition အသုံးအနှုန်းတစ်ခုအင်မတန်မှအရေးကြီးပါတယ်ဘာလဲဆိုတော့ night ဆိုတဲ့စကားလုံးဖြစ်တယ်ဒီမှာတော့ရှင်ပေါလုကမင်းတို့တွေကအာအာရှိဝမ်းမြောက်နေပါဘယ်အချိန်မှမဆိုဝမ်းမြောက်ပါဘယ်အချိန်မဆိုဘယ်အချိန်ဒီမျိုးမှမဆိုမင်းတို့တချင်းဆိုပါကခုံပါဝမ်းမြောက်ပါလို့ပြောနေတာမဟုတ်ပါဘူးလူဆိုတာအတိုင်းအတာရှိပါတယ်ကျွန်တော်တို့သူများရဲ့ဇာပနမှာတွားပြီးမှဝမ်းမြောက်ပါဆိုတဲ့တရားဟောချက်ကိုဟောရင်ကာယကံရှင်ဖြစ်တဲ့ဇာပနမှာကာယကံရှင်ဖြစ်တဲ့သူတွေကဘယ်လိုခံစားရမလဲဟာဒီဆရာကဘယ်လိုလဲငါတို့ဒီမှာတော့ငိုချွေးပြီးမှငါတို့ရဲ့ချစ်တဲ့သူခင်တဲ့သူနှစ်သက်တဲ့သူအင်မတန်မှအားကိုးရတဲ့သူဆုံးရှုံးတဲ့ချိန်မှာပျော်ပါဝမ်းမြောက်ပါရွှင်လန်းပါလို့ဘာကြောင့်ဒီလူကဒီဆရာကပြောနိုင်တယ်လဲလို့ကျွန်တော်ပြန်ပြောစရာရှိပါတယ်ကျွန်တော်စီးပွားပြတ်သွားတဲ့အခါမှာသွားပြီးမှသူ့အိမ်ကိုဝမ်းမြောက်ပါဝမ်းမြောက်ပါဝမ်းမြောက်ပါလို့ပြောသူဘယ်လိုခံစားရမလဲပေါ့ဒီနေ့ကျွန်တော်တို့စဉ်းစားစရာပါအချိန်တိုင်းမှာအချိန်ပေါ်မှာအချိန်ကြောင့်ဝမ်းမြောက်ခိုင်းတာမဟုတ်ဘူးတဲ့ဒီမှာစံစာဘယ်လိုပြောလဲသခင်ဖျား၌အရေးကြီးပါ၌ဆိုတဲ့စကားလုံး
ဘယ်မှာလဲသခင်ဖရာ၌ဝမ်းမြောက်ပါဟုတ်ပါတယ်ကျွန်တော်တို့အချင်းတွေကကျွန်တော်တို့မဟုတ်ပါဘူးမဝမ်းမြောက်နိုင်ဘူးအချင်းတွေကကျွန်တော်တို့ကိုချွတ်ချုံကြစေတယ်အချင်းတွေကကျွန်တော်တို့ကိုဝမ်းနည်းစေတယ်အချင်းတွေကကျွန်တော်ရဲ့ဘဝအသက်တာအတွက်ဆုံးရှုံးစရာအကြောင်းဖြစ်စေတို့တော့အဲ့ဒီအချင်းတွေကိုပြောတာမဟုတ်ဘူးတဲ့အဲ့ဒီအချင်းတွေကိုထိမ့်ချုပ်ပိုင်တဲ့ဖရားနိုင်ဝမ်းမြောက်ခိုင်းတာကျွန်တော်ရဲ့မိခင်စာဗနာမှာညပိုင်းနှစ်သိမ့်ဝတ်ပြုကိုယ်ွယ်ခြင်းပါကျွန်တော်ကဆိုတဲ့တခြင်းဥဆောင်တဲ့တခြင်းကဂျေစုတော်ခွက်ဖလားတခြင်းကိုဆိုတော့လူတွေကပါပြောဟာဘလို့ဖြစ်တယ်လဲခမားကလည်းကိုယ့်ရဲ့မိခင်တော့နှစ်သိမ့်စီးပွဲမှာဘာလို့တခြင်းဒီရှင်းမပတ်တခြားတခြင်းတွေရွေးပါလားပေါ့ငါတို့အဖြစ်နဲ့စိတ်ပြတ်ဝမ်းနေခြင်းများရွေးပါလားပေါ့စရီဖြစ်ပေါ်တခြင်းတွေအများကြီးရှင်းဘာလို့ကျေးဇူးတော်ခွက်ဖလားရွေးတယ်ကျွန်တော်ပြောပြပါတယ်ကျွန်တော်အနေနဲ့ကျေးဇူးတော်ချီးမွားတယ်လို့ပြောတဲ့အခါမှာကျွန်တော်အမေသေသွားလို့ချီးမွားတာမဟုတ်ပါဘူးကျွန်တော်အမေသေလို့လည်းမချီးမွားနိုင်ပါဘူးလို့ကျွန်တော်လည်းဝမ်းနေပါကျွန်တော်မိခင်တယောက်ဆုံးရှုံးတာပဲကျွန်တော်ဝမ်းတိုးတော်ဒီနေ့ကျွန်တော်သိတဲ့အကြောင်းအရာကကျွန်တော်ရဲ့မိခင်ဒီဖရားကိုချစ်ကျွန်တော်ရဲ့မိခင်ဒီဖရားကိုချစ်ကျွန်တော်ရဲ့မိခင်ဒီသာသနာအတွက်အများကြီးဆုတောင်းပေးတာလူတွေအတွက်အသင်းတော်တွေအတွက်အများကြီးဆုတောင်းပေးတယ်ဒီနေ့တော့သူကအိုခြင်းနာခြင်းသိခြင်းစိတ်ပျက်ခြင်းဝမ်းမြေခြင်းငိုကြွေးခြင်းဒုက္ခမျက်ရည်မရှိတော့တဲ့ကောင်းကင်ဘုံပေါ်မှာရောက်ပြီးဖြစ်တော့ကြောင့်ကျွန်တော်ချီးမွမ်းနိုင်တာပါသူလောကမှာရှိတော့ကသူကြီးထွားတာတွေရှိပါတယ်ငါမနေချင်တော့ဘူးတခါတည်းခေါင်းကိုင်လိုက်တခါတည်းမှာစစ်ချိုးတက်လိုက်တခါတည်းမှာဗိုက်နာလိုက်တခါတည်းမှာအစာမချေဖြစ်လိုက်အသက်အရွယ်ရပြီကိုတော့အသက်80ကျော်အရွယ်ဆိုတော့အမျိုးမျိုးသောတော့လောကရဲ့ဖြစ်စည်းမှုတွေဇယားရဲ့ဖြစ်စည်းမှုတွေခိုင်တဲ့အခါမှာသူကြီးထွားတယ်ငါပြန်ချင်ပြီငါပြန်ချင်ပြီငါအိမ်ငါပြန်ချင်ပြီအဲ့ဒီအကြောင်းကိုကျွန်တော်ကခဏခဏမကြခဏကျွန်တော်ရမိခင်နဲ့တွေ့ရင်ကြားတဲ့အခါနောက်ဆုံးတော့သူအိမ်တော်ပြန်သွားတဲ့အခါမှာချီးမွမ်းစရာပဲဒီနေ့သူပြန်ခြင်းနဲ့သူ့ရဲ့ထာဝရအိမ်တော်မှာအစဉ်အမြဲနေရတော့အခွင့်ကိုသူရပြီဒီအတွက်သူ့ကိုဆုံးရှုံးတော်ရားလဲသူဒီဘယ်မှာရှိနေတယ်လဲဘာကြောင့်လဲဆိုတဲ့အကြောင်းအရာကိုသိတော့ကြောင့်ဒီနေ့ဖရားမှာကျွန်တော်ချီးမွမ်းနိုင်တာဖြစ်ပါတယ်နောက်နေ့ဒီမှာရှင်ပေါ်လူကတက္ကင်ဖရားနိုင်လို့ပြောတဲ့အခါမှာတခြားအရာတွေကြောက်လို့ပြောတာမဟုတ်ပါဘူးတဲ့ယင်းဒီအဲ့ဒီဖရား၌ဝမ်းမြောက်ခြင်းရှိပါယင်းဒီကျွန်တော်တို့ကိုယ်ပွေတဲ့ဖရားကဘယ်လိုဖရားမျိုးလဲဆိုတော့သိကျွန်တော်တို့ကိုယ်ပွေတဲ့ဖရားကဘယ်လိုလှုပ်ဆောင်နိုင်ကလေးဆိုတော့သိကျွန်တော်တို့ကိုယ်ပွေတဲ့ဖရားကဘာတွေတတ်ဆွမ်းနိုင်ကလေးဆိုတော့သိယင်းဒီချီးမွမ်းနိုင်ဒါမျိုးကျွန်တော်တို့သခင်ဖရားတိုင်းအစင်မပြတ်ဒီကလုံးကအစင်မပြတ် constantly အစင်မပြတ်ဝမ်းမြောက်ခြင်းရှိပါအချင်းဒီချောက်မဟုတ်ဘူးတော့အချင်းဒီပုံမှန်လည်းမဟုတ်ဘူးတော့ဖရားမှာဝမ်းမြောက်ခြင်းရှိပါဒါမျိုးရှင်ပေါ်လူကသူဘယ်လိုလဲဆိုတာသိတယ်သူကိုယ်ပွေဖရားဘယ်လိုလဲဆိုတာသိတယ်သူဘယ်သွားရမလဲဆိုတာသိတယ်သူဘာလဲဆိုတာကိုသိတဲ့အခါမှာအဲ့ဒီဖရားပုံမှန်သူဒီအစင်မပြတ်ဝမ်းမြောက်ခြင်းနဲ့အတူတဲ့သူတစ်ပါးကိုအဲ့ဒီဝမ်းမြောက်ခြင်းကိုဝေညနိုင်တဲ့အသက်တာကိုတွေ့ရတယ်တခါဒီမှာဗာပြောရတယ်တဖန်ကဆိုဒီကဝမ်းမြောက်လူအပေါင်းတို့ရှင်မှာသင်တို့ရဲ့ဖြင်းခြင်းခြင်းတဘောကိုထင်ရှားစေကြတော့သခင်ပြားကြီးအနည်းအပား၌ရှိတော်မူ၏ရှင်နေ့ကျွန်တော်ဘဝအသက်တာမှာလူတွေရှိမှာဘယ်လိုဖြစ်ဖို့လဲ gentle နူးညံ့သိမ်ဝေတော်တဘောဒါမှနူးညံ့သိမ်ဝေတော်တဘောကိုဘုရားရှိကသင်ရတယ်လဲဆိုတော့ခရစ်တော်ရှိကသင်ရဆိုတော့ခရစ်တော်ဒီဘယ်လိုတဘောရှိလဲနူးညံ့သိမ်ဝေတော်တဘောရှိတယ်သူခံပါနီးခံပါတဲ့သူ့ရဲ့ဝန်ထုတ်ကပေါ်တယ်တဲ့ဒါမှလို့သူ့ရဲ့ပုံမှာနီးခံရင်သူ့ရဲ့နီလန်းကတော့ဘာလဲ gentleness နူးညံ့သိမ်ဝေတော်ဒါမှသခင်ဘုရားစီမှာကျွန်တော်တို့အစင်မပြတ်
ဝမ်းမြောက်ခြင်းနဲ့သခင်ဖခင်နိုင်အသက်ရှင်လာတဲ့အခါတိုင်းမှာသခင်ဖခင်နဲ့ထပ်တူကြလာတဲ့စိတ်နေသဘောသားအသက်ရှင်မှုပေါ်ထွက်လာရတဲ့အရာကတော့ gentleness လို့ခေါ်တဲ့နူးညံ့သိမ်မွေ့ခြင်းသဘောဖြစ်တယ်နောက်တစ်ခါပြောပြန်တယ်အဘယ်မှုကူများစွရင်ခြင်းမရှိဘဲအရာရာ၌ကျေးဇူးတော်ကိုချီးမွမ်းခြင်းနဲ့တကွဆုတောင်းပန္နနာပြုသောအားဖြင့်သင်တို့တောင်းပန်လိုသောအရာများတို့ကိုဖခင်သခင်အားကြားလျှောက်ကြတော်ဒီမှာတော့ဘာလို့ခိုင်းပြန်တယ်လဲပေါ့အဘယ်အမှုကိုများစိုးရင်ခြင်းမရှိဘဲအရာရာ၌ကျေးဇူးတော်ကိုချီးမွမ်းခြင်းနဲ့တကွချီးမွမ်းခြင်းပါမယ်နောက်တစ်ခုကဘာပါမလဲဆုတောင်းပန္နနာပြုသောအားဖြင့်ဖခင်ကိုကျွန်တော်တို့တောင်းလျှောက်အတနာခံဖို့ဖြစ်တယ်လူကမစိုးရင်လေလို့ပြောဖို့ဖြစ်ပါတယ်ကျွန်တော်စိတ်ပညာရှင်တွေကဒီလိုပြောပါတယ်ကျွန်တော်တို့လူတွေနဲ့ဒီနေ့စိုးရင်ပူပန်နေတဲ့ကျွန်တော်တို့ရဲ့အနာဂတ်တော်လည်းကောင်းကျွန်တော်တို့ရဲ့ဘဝတော်လည်းကောင်းကျွန်တော်တို့ရဲ့ဘယ်လိုအမှုကိစ္စမဆိုကျွန်တော်တို့စိုးရင်ပူပန်တဲ့85ရာခိုင်နှုန်းတည်းအမှန်တကယ်မဖြစ်လာဘူးတဲ့ psychologist တွေကသူပြောပါတယ် 85% 85ရာခိုင်နှုန်းတည်းအမှန်တကယ်မဖြစ်လာဘူးအမှန်စိုးရင်နေတဲ့ကိစ္စတွေတကယ်မဖြစ်လာပါဘူးတဲ့အများစုကဒီနေ့ကျွန်တော်တို့မနေ့ပြန်အတွက်စိုးရင်လည်းစားဖို့စိုးရင်လည်းဝတ်ဖို့စိုးရင်လည်းအိပ်ဖို့စိုးရင်လည်းအခုဆိုကျွန်တော်တို့တိုင်းပြည်မှာစိုးရိမ်စရာတွေအများကြီးပဲနေဖို့ထိုင်ဖို့သွားဖို့လာဖို့လှုပ်ဖို့ကြိုက်ဖို့အသက်ရှင်ရက်တည်ဖို့လုံခြုံမှုတွေတော့ကျွန်တော်တို့စားဖို့တောက်ဖို့မဆိုင်အင်မတန်မှခက်ခဲတဲ့ကာလအခုဆိုလည်းကျွန်တော်ကြည့်တဲ့အခါမှာမြန်မာပြည်တော်မှာတစ်ခါမှမဖြစ်ဘူးတဲ့တောင်ပေါ်ဒေသမှာရည်ကြည့်တဲ့ကလောမှာလူအများကြီးတွေတစ်ခါမှကြားဘူးပါဘူးအဲ့လိုမျိုးကျွန်တော်ရက်ဆောင်မှာဟိုပုံးမှာတော့အောက်ဘန်းမှာအင်းလေးမှာတောင်ပေါ်ကြီးသားတွေပါရည်ကြီးရည်ချာဒါတွေမကောက်တော့အောက်မှာရှိတဲ့ကျွန်တော်ပြင်မနာတက်ကုန်နေပြီတော့အဲ့ဒီဘက်တွေလည်းကျွန်တော်တစ်ခါမှကြားဘူးအဲ့လောက်ရည်တက်တာတောင်ဘက်ကအိုးပြောမယ်ဆိုတော့အများကြီးပဲဒီနေ့ဒီချိန်ထိမုန်ပြင်းနေကရင်ပြင်းနေရှိနေတာပဲအဲ့ဒီအဖြစ်အပျက်တွေကိုကြည့်တဲ့အခါမှာဒီနေ့ကျွန်တော်စိတ်ပြည့်အာရုံစရာတွေပါစိုးရင်ပူပန်စရာတွေပါဘယ်လိုစိတ်ဆက်ကြမလဲဘယ်လိုရှိအနာဂတ်ကိုရှောက်ကြမလဲဘယ်လိုမျိုးရှိဆက်အသက်ရှင်နိုင်မလဲဆိုတဲ့စိုးရင်ပူပန်မှုတွေကျွန်တော်တို့ရှိပါတယ်သို့တော်ဒီမှာဘာပြောလဲဆိုအရာရာ၌ကျေးဇူးတော်ကိုချီးမွမ်းခြင်းကအဲ့ဒီကိစ္စတွေဖြစ်ပျက်လာလို့ချီးမွမ်းတာတဲ့ဒီနေ့ဘုရားရဲ့သဘောကိုနားလည်ပြီးချီးမွမ်းတက်ပြီးမှဆုတောင်းနိုင်ဘုရားခင်ကကျွန်တော်တို့ကိုအရာအလုံးပေးပိုင်တယ်ပေးမယ်ဘုရားဖြစ်တယ်ဆိုတဲ့အာမခံချက်ကျွန်တော်တို့မှာရှိတယ်ကျွန်တော်တို့ကျမ်းစာထဲမှာအင်မတန်မှချီးမွမ်းကိုးကွယ်မှုမှာအားကြီးတဲ့ပုဂ္ဂိုလ်ကတော့ဘယ်လိုလဲဆိုတော့ဒါဝိဒ်ဖြစ်တယ်သူရဲ့သားအဘရှလုံကသူ့နောက်ကိုလိုက်ပြီးမှတတ်တဲ့အခါမှာတောအောင်တောင်ကြားဥဝင်လိုက်ကောင်းမှပုံဆောင်ရရချင်းဖယားကိုချီးမွမ်းတယ်အသက်ဘေးကနေလွတ်အောင်ပြေးနေရတဲ့အချိန်ခက်ခဲတဲ့တော်တဲ့တောင်တဲ့ဥမင်လိုင်ကောင်းမှာကြောက်တုံးကိုခေါင်းအုပ်ပြီးအိတ်နေရတဲ့အချိန်မှာဖယားကိုချီးမွမ်းတယ်။အဲဖယားကင်ကသူ့ကိုအင်တန်မှကောင်းချီးပေးပါတယ်။ဒီနေ့လူရဲ့သဘောကတော့အစဉ်ပြေချီးမွမ်းမယ်။အိုကေနေချီးမွမ်းမယ်။ဘဝမှာအောင်မြင်နေချီးမွမ်းမယ်။ပြဿနာတွေထဲကလည်းလောမြောက်ရင်ချီးမွမ်းမယ်။အချိန်ဒီတိုင်းမှာကျွန်တော်တို့ချီးမွမ်းတယ်ဘေးချိန်မှလည်းအောင်မြင်တော့တိုးတက်တော့ကြီးပွားတော့အစဉ်ပြေတော့အချိန်တိုးတော့တဲ့ကျန်းစာကဘယ်လိုပြောလဲဆိုအစဉ်ပြေပြေမပြေပြေကောင်းစားစားမကောင်းစားစားအောင်မြင်ချင်းရှိရှိမရှိရှိဘယ်လိုအချိန်နေမျိုးမှမဆိုကျေးဇူးတော်ကိုချီးမွမ်းဖို့လိုရဲ့လူတွေကကျေးဇူးချီးမွမ်းဖို့အင်မတန်ခက်ပါတယ်ခက်ခဲတဲ့အချိန်ကာလမှာပြတ်တနာနဲ့တွေ့တဲ့အချိန်ကာလကျွန်တော်ရဲ့တငယ်ချင်းတယောက်သူရဲ့မိခင်တွေ့ကျေးဇူးတော်ကိုချီးမွမ်းတယ်လို့ပြောတယ်ကျွန်တော်တို့ကိုဖိတ်ပါတယ်ဖိတ်တော့ကျွန်တော်တို့လည်းသွားတယ်ကျွန်တော်ကိုနှုတ်ကပတ်တော်ဝေငှခိုင်းတယ်ကျွန်တော်လည်းဝေငှဖို့ပြင်ဆင်တယ်ကျေးဇူးတော်ချီးမွမ်းခြင်းကြောင့်ပေါ့
ပြင်းစင်းရင်းနဲ့သူ့အိမ်ကိုရောက်တဲ့အခါမှာအာအာတဲ့သူကသူ့တီချာမှာပြောထားသူ့ရဲ့မိခင်ကားတဲ့အဲ့ရာပေါ်မှာကိုနှစ်ရှိနေပြီအစာကိုပိုက်နေထက်ရနော်ကျင်ကြီးကျင်ငယ်အကုန်လုံးတည်ပြီးရအဲ့ရာပေါ်မှာပဲကိုနှစ်လုံးလုံးရှိနေတဲ့ဒီမိခင်အတွက်ကျေးဇူးတော်ကိုချီးမွမ်းတာတဲ့ကျွန်တော်တို့ဆိုရင်ဘလို့များတော့ကျေးဇူးတော်ချီးမွမ်းနိုင်မလဲသားသမီးတွေကအထူးသူကပူပေါင်းပြီးမှဝမ်းမြောက်ဝမ်းသာစွာသူတို့ရဲ့မိခင်ကြီးတွေကျေးဇူးတော်ကိုချီးမွမ်းတယ်။အဲ့ရာပေါ်မှာကိုယ်နေတိုင်တိုင်နေခဲ့ရတဲ့အသက်ပေးတဲ့ဖခင်အတွက်ချီးမွမ်းတယ်လို့ပြောတဲ့အခါမှာကျွန်တော်တရားဟောဖို့ထက်သူတို့ဟောတဲ့တရားကကျွန်တော်ပြောမယ့်အရာထက်ပိုပြီးမှခိုင်မာပြီးမှတကယ်ကိုလက်တွေ့ကြတဲ့နှုတ်ကပတ်တော်ဖြစ်တယ်ဆိုတော့ကျွန်တော်ခံစားရတယ်လက်တွေ့ကြတဲ့နှုတ်ကပတ်တော်ဖြစ်တယ်ကျေးဇူးတော်ချီးမွမ်းပဲချီးမွမ်းလေအဲ့ရာပေါ်မှာကိုယ်နှစ်ပြုစုရတဲ့အရာအတွက်ချီးမွမ်းလေဒီနေ့သားသမီးတွေမိဘတွေအဲ့လိုဖြစ်လာရင်ဘလို့ view ဆိုင်မလဲတချို့ဆိုပယ်ထားတယ်ချို့ဆိုပစ်ထားတယ်ချို့ဆိုလည်းဆုတောင်းတောင်းနေတယ်မြင်မြန်ဘုရားခေါ်ဖို့တို့တော်တို့မိသားစုမှာကိုနှစ်တိုင်တိုင်ပို့ဆောင်ပေးတဲ့အတွက်ချီးမွမ်းတဲ့ချီးမွမ်းတန်ကိုကြားတဲ့အခါမှာကျွန်တော်အနေနဲ့တရားဟောဖို့မလိုဘူးလို့ကျွန်တော်ခံစားရပါတယ်။နောက်အရာရာမှာကျေးဇူးတော်ကိုချီးမွမ်းခြင်းတွေကဘာလို့မလဲ။ဆုတောင်းပတနာပြုသောအားဖြင့်ဘုရားခင်ကိုကြားလျှောက်ဖို့ဖြစ်တယ်။ဒီနေ့ကျေးဇူးတော်ချီးမွမ်းခြင်းနဲ့တစ်ဖက်မှာဘာလဲ။တစ်ခါတည်းဘုရားခင်စီမှာကျွန်တော်လိုအပ်သောအရာမှန်တဲ့ညကိုဆုတောင်းရင်ကျမ်းစာကတူပြောပါလေထို့သောပြုလေအဘယ်သူမြကြံ၍မမိနိုင်တော့ဘုရားခင်ငြိမ်သက်ခြင်းလို့ပြောတယ်ဘဒူးမမပီးနိုင်နဲ့ဘဒူးမတော့မရနိုင်နဲ့ဘဒူးမမလှုပ်ဆောင်နိုင်နဲ့ဘဒူးမမတက်ဆွမ်းနိုင်တော့ဖခင်ရဲ့အကြံအစီငြိမ်သက်ခြင်းကတဲ့ဘဒူးအားဖြင့်ပြည့်စုံတယ်ဆိုတော့ယေရှုခရစ်တော်အားဖြင့်ဘာဖြစ်လဲပြည့်စုံကျွယ်ဝစီမှာဖြစ်တယ်အဲ့ဒါကထူးခြားကျင်းကျွန်တော်ရဲ့အသက်တာမှာဘယ်အရာပေါ်မှာမဆိုဒီနေ့ဘုရားရဲ့ပြုတော်မူသောအရာတွေကျွန်တော်တို့သိပြီးမှကြီးစွာကိုချီးမွမ်းလိုက်ဒီနေ့ဘယ်သူမှကြံရည်မမီနဲ့ဘယ်သူမှလိုက်လို့မမီနဲ့ဘယ်သူမှလောက်ဆောင်လို့မရနိုင်နဲ့ဘုရားကငြိမ်သက်ခြင်းကယေရှုခရစ်အားဖြင့်အသက်တာတိုင်းမှာပြည့်စုံစီမှာဖြစ်တယ်ရှင်လူကကြံကိုဖတ်တဲ့အခါမှာနူနာဆွဲတဲ့လူ10ယောက်ရှိတယ်။ယေရှုကိုအော်ရယ်ယေရှုဖျားကျွန်တော်ကိုကယ်ပါ။တန်ရှင်းစေပါလို့ပြော။ယေရှုကမြင်တဲ့ကမ္ဘာသွားပါတဲ့။ယေဘုရောဟိတ်စီကိုသွားပြီးမင်းတို့ကိုသွားပြပါလို့ပြောတဲ့အခါမှာထွက်သွားတယ်။သွားစင်မှာပင်လေ။ဘာဖြစ်လဲ။ကျမ်းမှချင်းရတယ်။ကျမ်းမှချင်းရတယ်။သွားတဲ့လမ်းကြီးလမ်းဆောက်လျှောက်တဲ့အချိန်မှာပဲသိတတ်တာအဝစရာသူတို့ရဲ့နူနာယောဂပြောက်တယ်။ဒါပေမဲ့ဆယ်ယောက်လုံးပြောက်တာပါ။သူတို့တယောက်တော့ပြန်လာတယ်။ရှမာရိလူလူကျမ်းစာကပြောတယ်။လာပြီးတဲ့ကမ္ဘာယေရှုရဲ့ခြေတော်ယေဟောပြတ်ဖို့ပြီးမှဖခင်ရဲ့ဂုဏ်တော်ကိုချီးမွမ်းတယ်။ယေရှုကအာအာတင်းနဲ့ဟာမင်းတယောက်တည်းလား။မင်းတို့ဆယ်ယောက်ကပြလား။ကျန်တဲ့9ယောက်ကမှလေ9ယောက်ကမှလေပြန်မလာနိုင်ဘူး။တယောက်ပဲပြန်လာအဲ့ဒီရာအတွက်ယေရှုကပါတယ်သင်ရဲ့ယုံကြည်ခြင်းကသင်အနာငြိမ်ဝတ်စွာတော်တော်ဒီနေ့ကျွန်တော်ရဲ့အသက်တာမှာမရခင်တော့ဆုတောင်းရပြီးယေရှုချီးမွမ်းဖို့မိတဲ့အချိန်ကြီးအချိန်ကြီးညာကြီးပါတို့တော်ဒီနေ့ကျွန်တော်ရဲ့ဘဝအသက်တာမှာနံပါတ်1အခြားအရာတွေနဲ့အချိန်တွေနဲ့အဖြစ်ပြက်ပုံမှာမဟုတ်သခင်ဘုရား၌အစင်မပြတ်ဝမ်းပြဘူး။ဘာကြောင့်လဲ?အဲ့ဒီသခင်ကအရာအလုံးဖြစ်တယ်ဆိုတော့သိရင်ယုံရင်ချီးမွမ်းတယ်။နောက်တစ်ခါကျွန်တော်တို့ရဲ့အသက်တာကသူတစ်ပါးရဲ့ရှိမှဖြင်းခြင်းတဲ့သဘော။ဖြင်းခြင်းတဲ့သဘောရဖို့ဘာလို့ကိုလို့လဲ?ယေရှုဘုရားထံမှာနီးခံဖို့လိုတယ်။ယေရှုဘုရားကအဲ့ဒီနေရာရှိသူ့ကိုအသက်တာထဲမှာနေ့ရက်တိုင်းအုပ်စိုးခွင့်ပေးပြီးအသက်ရှင်လိုက်ဒီခရစ်တော်ရဲ့သဘောတဘာဝနဲ့သူတပားကြီးရှိမှကျွန်တော်တို့နှစ်သက်စရာအသက်တာဖြစ်စေဆိုရင်ဇာတိပူပန်ဇာတိဘဝတွေမှာအများကြီးပါယခုကာလပုံများတို့တော့ဘယ်အမှုကိစ္စမှမဆိုအရာရာမှာကြီးစွာကိုချီးမွမ်းပြီး
စုတောင်းပတနာပြုရင်ဘုရားခင်ဂတိတော်ကပါတယ်လူတို့ရဲ့ကြံ့စည်မမီနိုင်တဲ့ဘုရားရဲ့ငြိမ်သက်ခြင်းကယေရှုခရစ်အားဖြင့်ကျွန်တော်ရဲ့သက်တာမှာပြည့်စုံစေတယ်ဒါကြောင့်မို့ဒီနေ့ယေရှုခရစ်အားဖြင့်ဘုရားခင်ငြိမ်ဝတ်ခြင်းချမ်းသာကျွန်တော်မြန်မာပြည်ကြီးပေါ်မှာတက်ရောက်ဖို့ကျွန်တော်ရဲ့လူမျိုးတွေပေါ်မှာတက်ရောက်ဖို့ကျွန်တော်ရဲ့မျိုးနွယ်စုတွေပေါ်မှာကျွန်တော်ရဲ့နေရာတိတသီးမှာတက်ရောက်ဖို့ရဲ့အတွက်ကျွန်တော်ကျေးဇူးတော်ကိုချီးမွမ်းရဲ့ဘုရားခင်ပါဆုတောင်းခြင်းအပြင်ဒုက္ခတွေတော့အသက်တန်ပြီးကျေးဇူးကောင်းကြီးအရောက်တိုင်းခံစားရပါစေလို့နှုတ်ကပတ်တော်အပြင်ကိုအားပေးလိုပါတယ်ရောက်စီတိုင်းကိုဘုရားခင်ကောင်းချီးပေးပါစေကျွန်တော်ဒီချိန်မှာတော့ဆုတောင်းမှုအချိန်ဖြစ်တယ်ဘာအတွက်ဆုတောင်းမလဲလို့ပြောရင်တိုင်းပြည်အတွက်ဆုတောင်းမှုပဲဖြစ်တယ်ဆူတောင်းနေပါလေဆူတောင်းခဲ့ပါလေယခုလည်းဆူတောင်းဘုရားခင်မှာကျေးဇူးတော်ကိုချီးမွမ်းပြီးအရာရာမှာကျေးဇူးတော်ကိုချီးမွမ်းဘုရားခင်ရှင်မှာကျွန်တော်ဆူတောင်းဖွင့်လာပြီးဘုရားခင်ငြိမ်ဝတ်ခြင်းချမ်းသာအမှန်ပေးမှာဖြစ်ဒါမှမဟုတ်ကျွန်တော်ဆူတောင်းရအောင်ထို့ဖြင့်ရေဘေးဒုက္ခတွေအတွက်ကျွန်တော်ဆူတောင်းရအောင်ဒီနေ့ရှမ်းပြည်နယ်တောင်ပိုင်းကလောအောင်ပန်းဟိုပုံလွိုင်လင်းမဆိုင်ရေနော်ကျွန်တော်တို့ရက်ဆောက်တတော်များဒေတာတွေမှာရည်ကြီးရည်ရှံမှုကိုခံရတယ်။ကလောမှာဆိုအများကြီးလူတွေတည်ဆုံးတယ်။ဒါတွေကအခုကျွန်တော်တို့နေပြည်တော်ပြင်မနာတက်ကုန်းတတော်များများကျွန်တော်ပျက်စီးဆုံးရှုံးမှုတွေနဲ့လူတွေအသက်ဆုံးရှုံးရတယ်။တောင်ဝူမှာလည်းထုံနီတူပဲတောင်ဝူနဲ့တဝိုင်းမှာအခုချိန်ထိတိုင်အောင်လူတွေခက်ခဲနေတယ်။ဒီရည်တွေတည်ဆုံးတယ်ပျောက်ကွယ်တယ်ပျောက်ဆုံးတယ်။အတချို့လည်းအခုချိန်ထိတော့ကဲစေဖို့မျောလင်းပြီးစောင့်နေတဲ့လူတွေလည်းရှိနေသေးပဲ။ကြာရည်ရီကောင်းမှာစေမကောင်းကြီးရတဲ့အတွက်ကျွန်တော်ဆူတောင်းရအောင်။နောက်တစ်ခါကျွန်တော်တို့ကယ်ဆယ်ရေးလုပ်နေတဲ့သူတွေအတွက်ဆူတောင်းရအောင်။တချို့ကယ်ဆယ်ရေးလုပ်ရင်းနဲ့အသက်ပြန်ပါသွားတဲ့လူတွေလည်းရှိတယ်။ဟောရည်စည်းကြောင့်လေမောက်လို့စသည်ဖြင့်ချို့လဲကျွန်တော်ကောင်းဘဝပြုတ်ကျလို့စသည်ဖြင့်အသက်ဆုံးပါသွားတဲ့သူတွေလည်းရှိပါတယ်။ဒီအတွက်လည်းဆူတောင်းရအောင်။ဒါလည်းမကဘူးဒီနေ့ကျွန်တော်တို့ပေးလူနေတဲ့လူတွေနိုင်ငံနဲ့အဝါမှာအမျိုးမျိုးကျွန်တော်တို့ပေးလူနေတဲ့လူတွေအတွက်ဆူတောင်းဖို့ဖြစ်ပါလေဒီရည်တွေ့တူကဆူတောင်းရအောင်မြင့်မြတ်တန်ရှင်းဆုံးလေ၍လူသားပေါင်းတို့ကိုချစ်တော်မူသောကျေးဇူးရှင်သခင်ဖျားဒီနေ့ကိုရောဖျားအမိန်တော်ရှိပါ၏အရာရာမှာကျေးဇူးတော်ကိုချီးမွမ်းခြင်းတူကဆူတောင်းပတနာပြုသောအားဖြင့်သင်တို့တောင်းပန်လိုသောအရာရှိများတို့ကိုယေရှုခရစ်အားဖြင့်ဖျားခင်သည်ပြည့်စုံစေမည်လို့ဂတိတော်အမှုတော်ပေါ်မှာယုံကြည်ဆွဲလန်းလေယခုပင်ကျွန်တော်တို့တောင်းလျှောက်သောအခါဘုရားခင်ကောင်းချီးပေးတော်မူပါအထူးသဖြင့်ဖမဆာသောဘုရားရှင်မြတ်မာပြီအနှံ့ပြားမှာရည်ကြီးရည်ရှံလျက်ရှိပါれကလောမျိုးမှာများစွာတည်ခြင်းပျက်စီးပျောက်ဆုံးဆုံးရှုံးရအသက်ဒီလဲဆုံးပါရပါれကလောနာမည်မကောက်အောင်ပါရက်ဆောက်ဟာဟုတ်ပေါ့နာမဆာရီကိုရောဘုရားလွိုင်းလင်းတချို့နေရာဒီတာဤဟိုးကိုရောဘုရားကောင်းချီးပေးပါအချိလေးချိုက်တုံဒီသားတွေအိုးကိုရောပြန်များစွာလူတွေခံရပါတယ်သူတို့ရဲ့ဆင်းရဲတဲ့ဆင်းရဲခြင်းဝမ်းနေခြင်းပြဿနာတွေအိုးမိသားစုတွေပြက်ကွက်ပြက်ကွယ်ပျက်စီးဆုံးရှုံးမှုတွေနစ်နာမှုတွေနဲ့လူသားများအားလုံးရဲ့ငိုကြွေးခြင်းတွေကိုကိုရောပြန်သိလို့ပါဒါဒီမကောက်ဖမဆာတော့ဘုရားရှင်ရမဲသင်ပျော်ပွဲဒေသတွေမှာရှိနေတဲ့လူတွေများစွာတည်ခြင်းပျက်စီးဆုံးရှုံးတယ်တောင်ဝူဒိတာတဝိုင်းမှာရှိနေတဲ့လူတွေလည်းများစွာပျက်စီးဆုံးရှုံးပါလေအသက်တွေဆုံးပါလေကယ်ဆယ်ရေးတွေလုပ်နေရတယ်ယခုလည်းလုပ်နေရစေဖြစ်ပါလေဘုရားကောင်းချီးပေးပါယေရှုရှင်ခင်ဗျာလည်းကောင်းပြီပေါ့မစ်ဆော့တော့ဘုရားရှင်အထူးပဲဆုတောင်းလို့ဒီမှာနေပြည်တော်ပြင်မနာတက်ကုန်ဒိတာဒီမှာလည်းယနေ့ရေကြီးရှံမှုတွေကြောင့်များစွာပျက်စီးဆုံးရှုံးမှုတွေနဲ့ဒုက္ခဆင်းရဲခံနေကြရတဲ့သူတို့ဒီဘဝအသက်တန်နဲ့ဆင်းရဲမှုတွေကိုပြောဘုရားသိမှတ်ရဲ့ကဲမှလည်းချမ်းသာပြီးတော့ပါလူတွေကဲစည်ရေလုံနေကြတဲ့လူတွေလည်းအသက်ဆုံးပါသွားတယ်လူကြရတယ်တွေ့ရတဲ့အခါမှာအင်မတန်စိတ်မကောင်းစရာဖြစ်ပါဘူးဘုရားရှင်သူတို့နဲ့သက်ဆိုင်တဲ့မိသားစုတွေကိုနှစ်သက်ပြီးတော့ပါကဲစည်ရေဆက်လက်လှုပ်ဆောင်နေတဲ့သူတွေအခုကဲစည်ချင်းခံရဖို့စောင့်နေတဲ့လူတွေရှိနေပါတယ်အားလုံးတို့ပေါ်မှာဘုရားရဲ့ကြွယ်ဝချင်းကရုဏာကျေးဇူးကောင်းခြင်းမင်္ဂလာတက်ရောက်စေပါကိုယ်တော်ကဲ့တင်ပါကိုတော်ကဲ့မပါကိုတော်ချမ်းသာပြီပါပြည်တော်ကြီးကိုချမ်းသာပြီတော်ပါချမ်းသာပြီတော်ပါပေးလူတဲ့လူတွေအလှရှင်တွေအားလုံးကိုလည်းကောင်းချီးပေးပါသူတို့ရဲ့ပေးလူချင်းပါဝင်ချင်းဒီကုံဆုံးသွားခြင်းမဟုတ်အစ30 60 100တိုင်အောင်တိုးပွားများပြားကောင်းချီးခံစားရတော့အမှုဖြစ်စီပါစေပွဲဒီကြောင့်ဒုက္ခခံရတယ်ပြေးလွှမ်းနေရတယ်
ခက်ခဲနေပင်ပန်းနေတဲ့သူအားလုံးကိုလည်းကင်းမှချမ်းသာပြီးတော့ကိုရောဘုရားကတိတော်ကြီးညမာပြည်ကြီးပေါ်တက်ရောက်တဲ့ငြိမ်ခွင့်ချင်းချမ်းသာအမှန်ခံရပါမိချောင်းအရာရာတိုင်းအတွက်ကျေးဇူးတော်ကိုချီးမွမ်းဆက်ကဆုတောင်းကြတဲ့အခါမှာသားသမီးတို့ကိုချစ်လေယနေ့ဒီတိုင်အောင်ကောင်းချီးပေးပိုင်တော်မြတ်သောအရှင်သခင်ယေရှုခရစ်တော်ရဲ့နာမအားဖြင့်ဆက်ကအနယ်လေးတူတူကဆုတောင်းကြပါ၏မြတ်စွာဘုရားအာမင်မာရီနာဆိုအနေနဲ့ဘုရားခင်ကိုတောင်းရင်မြင့်သောဘုန်းဘုရားကျူးဆိုတဲ့မှာတရားတူတူကချီးမွမ်းပြုဆိုကြရအောင်ကောင်းကင်လန်ကိုကျူးစာတဲ့ဖြစ်တော်ဘုရားရဲ့ကတိချင်းဆုကျေးဇူးနဲ့တိုင်ရှင်တော်ဝိညာဉ်ဘုရားရဲ့မိတ္တာဖွင့်လန်းပြပို့ဆောင်ခြင်းငြိမ်မှုခြင်းချမ်းသာခြင်းဒိဋ္ဌိယဆုတောင်းနေကြတော့ကျွန်တော်ညီမရောက်စီတိုင်းအပေါ်မှာတော်၎င်းသက်ဆိုင်နေရှိတဲ့အသင်းတော်များမိသားစုများပေါ်မှာတော်၎င်းလူအလျက်ရှိတဲ့လူမျိုးတို့ရဲ့တိုင်းနိုင်ငံကြီးပေါ်မှာတော်၎င်းယခုမှစ၍ကာလအစဉ်မြဲဆက်ရောက်တဲ့တည်ရှိတဲ့တည်နေပါစေတော့အာမင်